လုံးမဲမင်္ဂလာပါဘလဲညောင်မော်နော်ညောင်ကဒီနေ့မှာခင်းနေဒီကနေ့စပြတ်ပါမယ်ဒါတာဝါလို့ပြောရပဲညောင်ဆက်ဆောက်မှာတွေ့လိုက်ရပါမယ်ဒါဖူတာဝါတဲ့ဖူတာဝါလေးကိုခမအဖေရကျတော့မာကားတန်တော့နည်းနည်းတော့ချားပါမယ်လေဒီလိုတယ်လီပေါ်လို့ရတဲ့ဟာလေးရှော့ဆေးလေးပြပါတယ်အော်ဒီလိုရှိလိုက်ပါမယ်ညနေပါစကေးရှောင်းအမလေးဆော့ပြစေကြီးကမမစကေးရှောင်းအမပတ်တူလို့မှန်းခဲ့တာနော်စကေးရှောင်းအမပတ်တူဒီထွက်ထားရဲ့မူပတ်တူဒီဆော့ပြထားတယ်ပတ်တူတီမှန်လို့ရပါပါပြီနော်ပတ်စကေးရှောင်းအမပတ်တူဆိုမှန်းခဲ့လို့ရပါတယ်ညောင်ဆော့ပေးပါမယ်စကေးရှောင်းအမပတ်တူဒီမှာတော့ဒါလေးကပန်းတီးပဲခွန်ပြမှာပါနောက်နေ့မှပဲနောက်အတီးလေးကိုပြပဲအဲမနောက်မှမန့်လို့ရမှာထပ်ပြီးတော့လေအတန်လေးရတော့ရှိပါတယ်ဒီမှာဒါတီဗီတာမန်အမလေးတို့တက်ချက်ကိုလို့ရင်စင်းတို့ပြန်ခံရမယ်yo what's up နီးနဲ့အခုတက်ရောက်နေလို့စောစင်ကြီးပေါ့နော်မိဘရဲ့ချွင်းချက်ဖြစ်နေတာမျိုးပုံနေပြအောင်မိဘချွင်းချက်တွေဖြစ်နေတာမျိုးပြီးပါမိရဲ့ပုံစံညရဲ့ပုံစံဒီလိုပုံစံဖြစ်နေတာပေါ့နော်အမလူရကြိုက်ချမောင်ကြိုက်ရဘာမှမဖြစ်ဘူးညောင်ကအလိုသောမထားတကူညောင်နဲ့စောကျင်လို့ရတယ်ညောင်လည်းအဲ့လိုမထားပါဘူးညောင်အကောက်ပုံမှာဆိုရင်အမြောင်ဗီဒီယိုကိုပတ်နေခွေပြီးရိုက်ထားပါညောင်အဲ့ဟာကိုအပြင်မှာလူရဲ့စိတ်မှန်တယ်သိချင်လို့ပါကဲနောက်တစ်ခုကတော့အရင်နောက်ပါညောင်လို့ပါခေါ်ပါတော့မပြောဒီရဲ့ဟိုဒီမှာအများကြီးကြတယ်တော်မှတော်ဟိုမှာအများကြီးကြတဲ့အဲဟိုညောင်ဆက်သွားပါမယ်ကဲ1ညပြောတည်းဟိုထိတ်ရတယ်ပြန်ပြီးတော့ပြပါမယ်ခဏလေးရညောင်ခုံရဟိုထိတ်ကိုညောင်တော့ပါမယ်အောက်မှာတော့ခရုံးမလေးပါညောင်တကယ်ပြောတာပါခရုံးမမို့ခရုံးမလေးညောင်က live ရွေးမှုရှိတယ်ညောင် live ရွေးတဲ့အချိန်က scary shower မှာအဝါဆော့ပြပါညောင် live ရွေးတဲ့အချိန်ရရင်တော့ညောင်အဲ့ညမှာကြားရင်တော့ညောင်ကဟိုဘာလေးချက်ပလေးကကြောင်းနေနဲ့ဆော့ပြမှာနော်ဒိုင်းနေရာမှာဟိုဘာလေးချက်ပလေးကတရားပါဒီလိုတန်းဗီဒီယိုမှာဆိုရင်တော့ညောင်ရဲ့ Roblox player တရားနေနဲ့ဆော့မယ် live နေရာမှာဆိုတော့တဒါနော်တီးတယ်ဟဲ့အောင်မင်းတာကိုအပြန်ကြောက်လာတဲ့ညောင်လည်းမစောချင်တော့ပါဘူးပေါ့နော်ဒါလုံးမတတာပါ